မြန်မာနိုင်ငံရဲ့ညှဉ်းပန်းရေးဖြစ်စဉ်မှာလူထုရဲ့ခန့်ကန့်တာကရေးကြီးတယ်လို့ရခိုင်ဥဆောင်ပါတီအေပီဥက္ကဋ္ဌဒေါက်တာအေးမောင်ကစီအန်နိုင်သတင်းဌာနကိုပြောပါတယ်။အဲ့တော့လူထုရဲ့ဆန္ဒဆိုတာအလွန်တရာရေးကြီးပါတယ်။မြေဒီအစိုးရမဆိုလူထုရဲ့မျက်နှာကိုပဲကြည့်ရတာပေါ့ဗျာ။လူထုကိုအုပ်ချုပ်တဲ့ကောင်းမွန်တဲ့နော်ရန်ရတဲ့ကိုအနှင်းကျင်လို့သာအစိုးရဆိုတာလူထုကိုစားအုပ